မြန်မာဒီမိုကရေစီကောင်းဆောင်ဒေါအောင်ဆန်းစုကြည်ပေါ်မှာနေအင်းကျဲကျုပ်ကန့်သက်ချက်ချိုးဖောက်တယ်ဆိုတဲ့အမှုနယ်ပတ်သက်ပြီးတော့ဒီမှုကိုနှစ်ဖက်ကြားနာနိုင်ရေးဥရေယာပြစ်မှုဆိုင်ရာပြင်ဆင်မှုရှောက်ထားချက်ကိုဗဟိုတရားရုံးချုပ်ကလက်ခံလိုက်ပါတယ်ဒီဥရေယာတော့လူသားတယ်တင်ပြရင်တော့ဒေါအောင်ဆန်းစုကြည်မပါဘူးရလက်တင်ပြရင်မဖြစ်နိုင်ဘူးလို့ဒီဥရေယာဒီလိုပြောဆရှိပါတယ
ကျွန်တော်တို့ရဲ့အမျိုးသားဒဏ်နဲ့တင်မြင့်ရေးတဲ့အရေးကြီးတဲ့အချက်တစ်ခုကျွန်တော်တို့ပြောရမှာ။ဒေါ်ဆန်းစုကြည်ရဲ့အမှုယူကန်လွှာကိုရန်ကုန်တိုင်းတရားရုံးကအော်တိုဘာလအတွင်းကပယ်ချခဲ့တာကြောင့်ရှင်းလင်းရေးကပြင်ဆင်မှုရှောင်လက်ချက်တင်သွင်းခဲ့တာပါ။အမှုနဲ့ပတ်သက်လို့ဥရေကြောင်းအရမှန်မှန်ကန်ကန်ဆုံးဖြတ်တာဟာအမျိုးသားပြန်လည်တင်မြင့်ရေးအတွက်အရေးကြီးရဲ့လို့ရှင်းလင်
မြန်မာစစ်အစိုးရအနေနဲ့ဒေါက်ဆန်းစုကြည်ကိုချက်ချင်းလွှတ်ပေးပြီးတော့2010ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ခွင့်ပေးဖို့နိုင်ငံတကာအတိုင်းဝိုင်းကတောင်းဆိုထားပါအခုချိန်ထိ NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ရောဒေါအောင်ဆန်းစုကြည်ပါရွေးကောက်ပွဲမှာပါဝင်ခွင့်ရမယ်မရဘူးဆိုတာမသေးကြသေးပါဘူးမြန်မာစစ်အစိုးရအတည်ပြုထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေပါဒီမိုကရေစီနည်းလမ်းမကျတဲ့အချက်တွေကိုပြန်လည်ပြင်ဆင်ပေးဖို့ NLD ဘက်ကတောင်းဆိုထားပါတယ်ရှင်